ကျွန်တော်နာမည်ကတော့နေနိုင်ထုတ်ဖြစ်ပါတယ်ကျွန်တော်ကမိုးကုံမြို့ရေဘူးရက်ကွက်မှာကျွန်တော်နေပါတယ်အဲကျွန်တော်လွန်ခဲ့တဲ့ကျွန်တော်ဒလပိုင်းကျွန်တော်21ရက်23ရက်နေ့လောက်ကကျွန်တော်ရှောင်းနေရန်ဆိုးတယ်အဲ23ရက်နေ့မှာကျွန်တော်ရှောင်းနေရန်ဆိုးပြီးတော့အဲတွေးပါတယ်ဗောနော်ရှောင်းဆိုးတဲ့အခါမှာကျွန်တော်တွေးပါတယ်အဲ့လိုတွေးပါတဲ့အခါမှာကျွန်တော်အနေနဲ့ဟိုဆေးရုံဆေးခန်းတွေပျက်ဖို့အတွက်လည်းအဆင်မပြေဘူးကျွန်တော်လည်းဆေးလည်းမတောက်ရှင်ဘူးဒါအတွက်ကြောင့်ကျွန်တော်ဘာလုပ်လဲဆိုလို့ရှိရင်အဲဆရာစိုးလင်းအောင်ရဲ့ကျွန်တော်တရားဟောချက်ကိုကျွန်တော် YouTube မှာနားထောင်တယ် YouTube မှာနားထောင်တဲ့အခါမှာအဲတရားဟောချက်ကိုနားထောင်တဲ့အခါမှာဆရာစိုးလင်းအောင်ကအဲအနာရောဂါညင်းချင်းရဲ့အကြောင်းလေးပေါ့နော်သူကအဲရဖို့သူကဆရာကဝေငှတယ်ပြောတယ်နောက်ကြလို့ရှိရင်အဆုံးမှာပေါ့အဲအနာရောဂါမှာရှိတဲ့နေရာမှာလက်တင်ထားပါလို့ပြောတဲ့အခါမှာကျွန်တော်ရှောင်းဆိုးတဲ့နေရာပေါ်မှာကျွန်တော်လက်တင်ထားတဲ့အခါမှာယေရှုနာမပဲကျမ်းမာပြီးဖြစ်ကြောင်းကိုကြီးညာတဲ့အခါမှာကျွန်တော်လည်းအဲ့လိုမျိုးကျမ်းမာပြီဆိုပြီးတော့ကျွန်တော်လည်းဝင်ခံလိုက်တဲ့အခါမှာအမှပဲကျွန်တော်အနည်းမှာပဲကျွန်တော်ဒီကျူမှာချီချင်းအဖေကျွန်တော်ကျမ်းမာခြင်းကိုရသွားတယ်နောက်ကြလို့ရှိရင်ကျွန်တော်အရင်လိုချောင်းနေမဆိုးတော့ဘဲနဲ့တွေးလည်းမပါတော့ဘဲနဲ့တကယ်ပဲကျွန်တော်အဲလုံးဝပကတိကျွန်တော်ကျမ်းမာသွားတယ်ဆိုတဲ့ကြောင်းလေးပေါ့နော်ကျွန်တော်အနေနဲ့တတိခံချင်တာဖြစ်တယ်ဒါကြောင့်ဒီတရားဟောချက်အဖေကျွန်တော်ရဲ့တက်တာထဲမှာတကယ်ပဲကျမ်းမာစေတယ်ဒါကြောင့်ဘုရားသခင်ကလည်းကျမ်းမာခြင်းရှင်ဖြစ်တဲ့အနာရောဂါရင်ကျင်းအရှင်ဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တက်သိခံချင်ပါတယ်ယေရှုတင်ပါတယ်ယေရှုအများကြီးတင်ပါတယ်ပါစတာဇော်လေးအောင် channel ကိုကျွန်တော်တို့ subscribe နဲ့ like လုပ်ထားတဲ့သူတွေ Facebook ကိုကြည့်နေတဲ့သူတွေအားလုံးဖတ်ရှုနေတဲ့သူတွေအားလုံးအထူးကျေးဇူးတင်ပါတယ်အရောက်ကျေးဇူးတောင်ဖျားကောင်းကြီးပေးပါစေ